ဒီဆိုပြီးတော့ကျွန်တော်တည်င်းကျွတ်မှာလုပ်လိုက်တာပါနော်ဆိုတော့အရင်နဲ့ပြောပါရဲအရင်နဲ့မျောလင်းပါရဲအောက်တိုဘာ23ရက်ဒီမှာကျွန်တော်ဒီပြည်သူ့ကိုပြင်ပြတော့ဒါမဲ့ iPhone အနေနဲ့ပဲဆက်ရတယ်ဒီမဲ့4ဆိုတာ4ရောက်ထဲလဲဟုတ်ချင်မှာဟိုတမတရားရှိရ4ထဲမှာတခြားလူတွေလည်းပါမှာကျွန်တော်အခုခွဲမှာဆိုလဲတခြားအတစ်စတွေလည်းအများကြီးပါတယ်ပေါ့နော်ဒါကခေါင်းစဉ်မဲ့ကျွန်တော်တည်ထားတာကျွန်တော်ရဲ့အဲ့လို4ရောက်နေခေါင်းစဉ်ခွဲလဲမဟုတ်ပါဘူးဒီမဲ့အခွေနဲ့မဲ့ပါလားခွေနဲ့မဲ့ခွေနဲ့မဲ့ကနေပြောပြစ်တတ်တဲ့ပစတ်တွေ4 4 4 4ဆိုကျွန်တော်4ရောက်ကဟိုပန်လေး၄ဝင်ပန်လေးကျွန်တော်တို့ပုံမှန်တိုင်းပါပဲပုံမှန်တိုင်းပါရဲ့ဆိုတော့အရင်ကလေးကသချင်းဟောင်းနေရောအခုအစ်စ်ထွက်လာတဲ့ကိုစီကိုစီချင်းတက်တယ်ရောကျွန်တော်တို့ပုံစံမတူအောင်ပြတ်တက်ကိုဖြတ်ဖို့အတိအကျရောပြပြလို့မရဘူးပေါ့ကွဲလာနေကြရင်တော့တို့ရေဘာလုပ်တာလဲဆိုတော့ကျွန်တော်ဘာလုပ်တာသိရမှာပေါ့ဟုတ်အရွှေရက်နေကနင်ကောင်းရက်တို့အားကြောင့်တို့ကရုပ်ရှင်နေနေပါရင်လည်းဆိုတော့သူကတော့နားလည်ပြရပါတယ်အားလုံးလည်းနားလည်ပြပါဟေးဟုတ်တယ်အဲ့ဒီတခါအဲ့လိုပဲပြောပါတော့အဲ့မေကောကလုံးဝအပေါက်ဒီကြိုက်တာရွှေမျိုးရီပဲအဲကိုကောင်မလေးတွေကလူမျိုးတွေကမကောင်းတဲ့ဘက်ကကြည့်မယ်ဆိုရင်တော့ license မရှိသေးဘူးဝတ်တော့ဝတ်တော့ဝတ်တော့တယောက်နဲ့ဝတ်တော့ license မဝင်ရဘူး license ဖြစ်နေတဲ့တော်ကကောင်းတဲ့ဘက်ကတော့အများကြီးကောင်းတဲ့ဘက်ကတော့ပြောလို့မကုန်တော့အများကြီးဒီမှာဆိုရှင်ခုံလို့ရအောင်နော်ဟုတ်တယ်ရပါလေအမကြပါဘယ်တော့မှလည်းအမကြပါဘူးဆိုတင်းကြီးဟောဒါပေမဲ့တနေ့တော့သွားရမှာပဲလေတနေ့တော့ဒီလမ်းကြောင်းရှောင်းရမှာပဲဒါပေမဲ့အားကြတယ်ရလို့တော့မဟုတ်ဘူးသူ့လောက်တတိမရှိဘူးစူးစမ်းမယ်ဆိုတော့စိတ်လည်းမရှိဘူးအဲ့အတွက်ပေါ့နော်သွားတော့သွားမယ်ဖြည်းဖြည်းပဲဖြည်းဖြည်းပဲမှန်မှန်ပဲအချိန်တိုင်းဖြစ်လာမှာပေါ့သူကစောဝါတူတော့မဟုတ်ပါဘူးဒီမဲ့လေကျွန်တော်တက်ပို့ပြီးတော့စွန့်စားခြင်းစွန့်စားခြင်းလိုက်တာရဲတာစွန့်စားရဲတဲ့လူတယောက်ဖြစ်သူကအချိန်တစ်ခုကိုတိုင်းလိုင်းတစ်ခုကိုကြိုးပြီးတော့ခုံလိုက်တယ်ခုတာပါခုံတာလည်းနည်းနည်းများခုံတော့တဲ့ကောင်ပါပန်းအရင်ဆုံးဆုံးကတော့ရွှေပန်းလားရွှေပန်းတော့ရေဆုံးတာဒီတော့မှမတူရင်ဆုံးမလဲတဲ့နေအသက်ကြီးဆုံးဖြစ်မှာပေါ့အဲ့ဒါကြီးဆုံးကဂူပြွေးဖြစ်ရင်ဖန်လေးဝင်ဖန်စင်ကျွန်တော်တို့ရုပ်ပညာပဲလို့စိတ်ဝင်စားပါသေးတယ်ကျွန်တော်တို့ညီမလေးအများကြီးချစ်လို့ရပါတယ်အဲကျွန်တော်တို့မှာလိုင်းနဲ့မရှိပါဘူးပရာအဲ့ဒါပဲလေအဓိကပြန်မှာအဲ့ဒါပဲကြာအဲ့ဒီပွဲမှာဆိုလဲကျွန်တော်တို့လွတ်လွတ်လပ်လပ်ချစ်နိုင်ပါတယ်ချစ်ဖို့တက်ကြည့်ဖို့အားပေးဖို့လာနိုင်ပါတယ်ဒါပါပဲ